ဆန်းခရင်တုံးတင်လာအသက်ဘယ်ရွယ်မှာစပြီးတုံးတင်တယ်ဘယ်လိုမျိုးတုံးလို့ရှိရင်တော့ပိုပြီးထိရောက်မလဲတုံးတော့တုံးတင်ရလားမင်္ဂလာပါရှင်ကျမကတော့ကိုရှိချက်ကွန်ကျမိုက်ကောစင်တာဒေါက်တာခင်းစစိုးလင်းဖြစ်ပါတယ်ရှင်ဆန်းခရင်တုံးတင်လာပေါ့နော်ဘာဘာမျိုးကြာရောက်နေတဲ့ဒီပြောင်ကြီးအမျိုးအစားသုံးမျိုးရှိတာပေါ့ UVA UVB UVC ဆိုပြီးတော့သုံးမျိုးရှိတယ်အ UVC စားကြတော့သူကအိုဇုန်လောက်အနေနဲ့ဆုတ်ထွက်လိုက်တဲ့အတွက်ကြောင့်မလို့ဆရာမတို့ဒီကဘာမျိုးဓာတ်ရကြရောက်ချင်တယ်မရှိဘူးပေါ့နော်အဲဆို UVA ကြတော့ aging တကယ်လို့အဲ့ကောင်ကြာတော့ဘာဖြစ်လဲဆိုတော့အသက်ရည်ကြီးနေတာကိုဖြစ်စေတယ်အဲ့အတွက်ကြောင့်မကောလာဂျင်နဲ့ထုတ်တာနှေးပြီးတော့ရွှေပေါက်ကျဲတာမျိုးတွေအရေးပြားရောတွေ့တာမျိုးတွေဖြစ်စေတယ်ပေါ့ UVB ကကြတော့ bands ပေါ့ bands ဆိုတော့အရေးပြားကိုလောင်စေပြီးတော့ဆရာမတို့ဒီခဏကိုမှရှိတဲ့အသားရည်နီးရဲတာတွေရောင်ရမ်းတာတွေပြီးနောက်တစ်ခါကျတော့အဲအဓိက melanin ပေါ့နော်ဆရာမတို့ဒီအသားရည်မျိုးမဲခြင်းကိုဖြစ်စေတဲ့ melatonin ထုတ်စေတဲ့အတွက်ကြောင့်မလို့အဲအသားရောင်နီးရဲဆိုတာဖြစ်လာပေါ့အဲ့တော့အဲ့နှမျိုးအဓိကကာဝေးဖို့အတွက်ဆန်းခရင်ကသုံးကိုသုံးသင့်ပါတယ်ပေါ့နော်အဘယ်ရွယ်ကနေစပြီးသုံးသင့်တယ်လဲဆိုလို့ရှိရင်တော့အသက်6လကနေစပြီးတော့သုံးသင့်ပါတယ်ကိုယ့်ရဲ့ဒီအရေးပြားကိုဒီနေရောင်ကြီးထဲကနေကာဝေးဖို့အတွက်နောက်ကြရဲဆိုတာဘတော်မှမရှိပါဘူးအဲ့အတွက်ကြောင့်မလို့ဒီခုခွေးကာလာမှာဆိုလို့ရှိရင်ဆန်းခရင်မျိုးစုံရှိလာပေါ့နော် physical ဆန်းခရင်တွေရှိမယ် chemical တွေရှိမယ် powder spray မျိုးစုံရှိရပေါ့နော်အဲ့ထဲမှာကိုယ်နဲ့အဲတင့်တော်မဲ့ဟာကိုရွေးပြီးတော့သုံးပြုလို့ရတယ်ပေါ့နော်အဲဆိုလို့ရှိရင်ဘယ်လိုမျိုးသုံးပြုရမလဲဆိုလို့ရှိရင်ကြတော့အဲနေရောင်ထဲမဝင်ခင်နေရောင်ထဲမသွားခင်အနည်းဆုံး9ဝက်ပေါ့နော်လောက်ကြိုးပြီးတော့လိမ်ထားရမယ်လိမ်ပြီးရခါကြလို့ရှိရင်လည်းတစ်ခေါက်သေးုံနဲ့မပြီးပါဘူး2နာရီကြာတစ်ခါပြမြူ retouch လုပ်ပြီးဖို့အတွက်ကိုလိုအပ်ပါတယ်အဲလိမ်တဲ့ခါကြလို့ရှိရင်လည်းဒီနေရောင်ကြီးထဲသွားပြီးတော့ရေကူးတာမျိုးဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ကိုကကိုယ်ရဲ့ချွေးထွက်လုံနဲ့သူဆိုလို့ရှိရင်တော့အဲအဲ့ဒါဖြစ်ပြီးပြီဆိုတာနဲ့တခါတော့ကိုထပ်ပြီးတွေးဖို့အတွက်ကိုလိုအပ်ပါတယ်အနည်းဆုံး SPF 50ပါတဲ့အမျိုးအစားမျိုးရွေးသုံးမျိုးအတွက်လိုအပ်ပါတယ်